내래 뭐네 꿀라 따마가 야오네 렁이야 아 무지영 로 이 내가 그래 치마리니 냐이잖아 뭐 예예세세 루가자 ဆရာဝန်သွားပြတယ်ဆရာဝန်ကပေါက်သွားတာမဟုတ်ဘူးတဲ့တွင်းကြီးကြီးသွားတာ အတွင်းကြီးကြီးသွားတာ ဟုတ်တယ်အတွင်းကြီးကြီးသွားတာဆရာရဲ့လို့လည်းဆေးထဲလို့ရမှာဆိုအတွင်းကြီးကြီးတော့ဆေးထဲလို့မရဘူးတဲ့ဓာတ်ဆာစားမှပျောက်တာတဲ့ ရက်စားစားရင်စားနေဘာစားမလဲဘာစားမလဲ ဟာဟိုက အေးတော့ဟိုမင်းမချွင်လူတာအဲ့ဖာလူတာ ဖာလူတာများမိမ့်မရွှင်လူတာလို့ ဖာလူတာနောက်ပြီးဟို နင်မိမ့်မကြီးမိမ့်မရွှင်လူတာပါ ဟိုစပတ်ကလေးအဲ့တော့မလားဒီ မင်းနှခမ်းမိုးနဲ့ရှာနဲ့လုံးနေတယ်ဟဲ့ကောင် စပတ် မင်းဘာလို့ စပတ်ကလေး ပြအောင်ပြော စပတ်ကလေးအဲ့တော့ ပြအောင်မပြောဘူးနှခမ်းမိုးနဲ့ရှာနဲ့လုံးနေတယ် အဲ့ဟိုကရင်ဆော်တာကြိုက်လား ဘလူထော်တာမှမကြိုက်ဘူးဘယ်ကင်းကိုသွားဆော်ခိုင်းအောင်လို့ အဲ့ဒါအသေးလေးအေးတော့မိခဲရှာလည်းပိုက် ဘာမင်းခဲ့ရှာသပိုက် အုံတော့ဆောင်တာရက်မလား ဟာ ဘာလို့ဤကြကွေးချောပတ်တော့အဲ့ဒါ ဆွဲမျိုးစုံစားဘူးလေဘာဒီဘယ်ကနေရတာမှမသိ ကြောက်ကြော ဘာကြောက်လို့ ကြောက်ကြောစားဆေးကလေးမဆေးကလေးမ မသော မစားမဆေးတဲ့ကလေးမ မသေးတဲ့ကလမမင်းအမေသွား ခေါက်ဆွကြောပန်းသေးပန်းသေး နမေမရှိနမမရှိနင်းကနေပန်းသေးနင်းသာပန်းသေး တဲ့ခေါက်ဆဲကြော မသော အစိမ်းကြော မသော ကုန်းပေါင်းကြီးကြော မသော ကုန်းပတ်ကြီးကြော ကုန်းပေါင်ကနေဘယ်နဲ့ကုန်းပတ်ရောက် ကုန်းပေါင်းကုန်းတော့ကုန်းပတ်တွေဖြုတ်ကြောတာ ဟာ အသားများများနဲ့ကပတ်ကြော ကပတ်ကြောမသော စားစမိုင်းသားကြော ဟာဘယ်ကပတ်ကနေစားသမိုင်းတာကူးသွား က တာ ပတ်တောင်ကြောသေးတာစားစမိုင်းသားလဲကြော တော်ပြီသူပြောနေဘာငါဘာစားရင် ဘဲဥကွန်နဲ့ခွေးလက်ဆံမွေး မဲလေ အလူဒူကောင်းကိုစွတ်ပြုတ်တော့မလား မင်းပတ်စံအကုန်ကြများနေမယ်အလကားရတယ်မင်းလျှောက်ပြောစမ်း မပုံမရှိတဲ့ခုတ်မပေါ်ပါတဲ့ခုံပနက်ပေါ်စားပုံပြီးတော့မကြီးကြီးစိမ့်လေးတို့စားမလား 黑干嘛？要嘛我学下，在我身体。 တဲ့ဟိုစိတ်စီရောက်မကိုဆိုကြခွေးကြီးကြော်ကြွေးမစားမလား ဘာဒီရှုပ်စုံးတယ်ဘာဒီသူပြောနေငါစားကျင်တာတော့မေ့သွားတယ် ဘာစားချ ဒီ င် တော့မိုးဒီမင်းဘာကိုစားကျင်တာလဲစဉ်းစား ကဲနေပါစားကြည့်ရတယ်ပြော တီဗီငါစားကျင်တာတန်တာချင်းကိုစားကျ အ င် မ တယ် လေးတန်တာလေးစားခြင်းနေပါ တန်တာလေးစားခြင်းနဲ့တန်တာလေးစားလို့သူ့ယောက်ျားသိရင်နင်းကိုရိုက်မှာပေါ့ အမလေးဒုက္ခနေကတန်တာလေးကိုကိုမလဲကိုခင်ဗျာကိုကတန်တာလေးကိုလိုချင်တယ်သဘောကျနေတာခင်ဗျာတန်တာလေးကိုသဘောကျနေတာခင်ဗျာမတွေးမိဘူးလက်ဖူးပေါ်လက်တင်ကြတွေးကြည့်တာဟမ်ဟိုမီးနေတဲ့ကဝမ်ချိုင်းကိုစိန်ခေါ်သလိုဖြစ်မနေဘူးလား ငါမော့ရေကျွမ်းမှာချိုလိန်လူမအုပ်အော် ကဲ တဏ္ဍာလေးလေး တန်တာလေး ဆိုတာကတော့မြင်ရပြီ မြင်မြင် တို့လူကျွန်တော်တွေလည်းခရရွှေသေးတဲ့တိုက်ရွေးရမှာပဲ ဟုတ်တယ် တို့တော့လည်းမင်းသမီးလေး ဟုတ် ပိတ်သက်နဲ့မိတ်လိုက်ဖို့ကြံသေးတယ် မိတ်ဆက်ဖို့ မိတ်ဆက်ဖို့ကြံ ဒု သေး က္ တယ် ခပါပဲမင်းသမီးကိုနွားဖြစ်အောင်ပြော အသားလေးကဝင်းဝါနှခမ်းလေးကဂုမုတ်တရာစိန်ရောကြီးကခေါ်တယ်လက်ကွာ မြစ်တာတီတာတီဒုက္ခတုဘုတိတာဗဒာမြစ်တာတီတာလျက်တိဟိမြစ်တာဖွေးလျက်အေးတဲ့ဆောင်သည့်ရောင်ဝါတို့သည်ဘုတိတာဖုံဖုံလွှမ်းထုံကမ်းမလွဲ့တွေ့ထီအကုန်သောဗဒာယနေ့ကြောရောက်ရှုစားအားပြည့်တော်မူကြကုန်သောအနုပညာချစ်တဲ့မိဘပြည်သူများနှင့်တကွာကမ္ဘာထပ်ပွေအပြည့်ကြီး၌တည်နေများစွာတတ္တဝါတို့သည်ဒုက္ခတုကိုယ်စိတ်အေးကဘေးရန်ကွာ၍ဝမ်းသာတကဝချမ်းသာကြပါသည်ကုန်သတည်းလို့သမီးတဏ္ဍာလေးကမြစ်တာပို့တာလိုက်ရပါတယ်ရှင် ဟာလိမ်မာလိုက်တဲ့သားသမီး သိပါလေဗျာ မိုးရီရွှေစိတ်ကိုစုရှင်ဒီလိုသမီးလေးမလိုချင်ဘူးလား လူကျင်တာပေါ့ဗျာ လိုချင်ရင်မင်းမသူ့အဖေစီပို့လိုက်ပါ သူ့ဖေကပြန်မလို့တော့ခင်ဗျာကျွန်တော်တာဝန်ယူမှာလား သမီးကျိုးစားကတ်ဆန်းကွာဘာဖေးသမီး အမေ ဘာဖေးသမီး ဖေးသေးတာဆွဲလေးရှိနေ ဒီနေ့ဝမ်ချိုင်းကိုစိတ်ခေါ်နေတယ် သူ့ဖေသေးပြီသူ့ဖေသေးပြီ ဒီလေးအောင်ရေ ချစ်သူသာပမဲလင်း ရှင် ပန်းပင်းရင်အငေါဝေးမှာစိုးတဲ့လင်းရဲ့ အမလေးဗျာမျက်လုံးနဲ့စကားဟမ်
စကလုံးနဲ့မျက်နှာနဲ့လက်မိုင်းမကတ်လိုက်တာလူကြီးတော့တောစကလေးရင်းနေထားတဲ့အတိုင်းအမခလေး လင်း လင်း မင်းပေါ်မှာထားတဲ့စေတနာတွေကလေတမားတွေချိုမိုးတွေပြိုကောင်းကင်ကရွေစီမြေကြီးကနေထွက်ရေတွေကငါးတွေအေးပတ်သေးတောင်ကိုမမုံမဘူးချေ ရှိဖို့စောင့်နေတာတော် ကောင်းစံ ကြာ မရိုက်နဲ့လူရှင်တော်ထဲမှာဒီလိုစားတွေကြပြားလေးနဲ့ပြောတာမင်းဘယ်သူတွေ့ဘူးလဲ ဟုတ်တယ်ဗျာ ကောင်းလိုက်တဲ့စားသားလေးအိုးအော် ခင်ဗျာဆရာ မင်းသမီးကိုတင်စားပြီးပြန်ပြောရသမှာ တမားတွေချိုမိုးတွေပြိုကောင်းကင်ကရွေစီမြေကြီးကနေထွက်ရေတွေကငါးတွေအေးပတ်သေးတောင်ကိုမမုံမဘူးချေ ဟာဒီလိုစားသားတွေကြတော့လွန်းထထရဲ့ဝိတုစားသားပဲဖတ်မလဲအိုးအော်မင်းတို့သဘောကျသွားပြီဟိုနောက်ကိုခဏလိုက်ခဲ့သမှာ ဘာလို့မလို့လဲဆရာ ဖင်ချရင်လို့ မလို့ အမလေးနော် ကိုမိဝါရလားမိဝါ အမလေးကဲလာပါဒါအလေးကျင့်ပါလာပါကဲ ကိုရေ ကို မင်္ဂလာပေါင်းနဲ့ပြည့်စုံနေကြပါ ပြည့်စုံ မင်္ဂလာပေါင်းနဲ့ပြည်သူမ ကိုကောင်းဆန်းဘာဖြစ်လို့ကြီးနေတာလဲဘယ်လိုဖြစ်လို့ကြီးနေ ဘာမှတော့မပြောစိုးရိုက်နေတော့တာပဲ ကိုကောင်းဆန်းဆိုကောင်မလေးကခေါ်ရုံရှိသေးတယ်ဖင်ကြီးကိုပြုံး မျက်နှာကိုပြုံးပါ ကောင်မလေးကိုကြည့်နေတာလက်ကားကြည့်တာမဟုတ်ဘူး ဘာဖြစ်လဲလဲ တဏ္ဍာလေး ရှင် နေကကောင်းဆောင်တွေ့တာမသိချင်အောင်ထောင်း မသိကြအောင်ဆောင်းနေတာမသိချင်အောင်ဆောင်းအောင် တဏ္ဍာလေးနဲ့ကျွန်တော်နဲ့တန်ရောစင်တွေရှိတယ် ဟုတ်လား အဲတဏ္ဍာလေး ရှင် နေမမှတ်မိဘူးလား ဟုတ်ပါဘူးကိုရ နေနဲ့ကနေအเจ้าနေဘက်တွေလေ ကြောက်နေပဲ နေသူငားတဲ့ရောက်တော့ကျွန်တော်ချင်းမောင်ရတန်းထဲမှာမျက်စိလဲနေတာ ဘာတွေလျှောက်ပြောနေတာတို့ တကယ်ပြောလား အဲ နေနဲ့ကနေเจ้าနေဘက်တွေလေเจ้าအတူတူသွားကြတော့နေကခေါင်းဝင်လေးနဲ့ရှေ့ရပြေးလို့ကောင်းစားယောက်ျားလေးဆိုတော့ပစိုးခွင်းတိုင်းမိလိုက်တာဟုတ်ကတန်းလန်းနဲ့ ဘာတော့ဟာ ဘာလဲ လွယ်အိတ်ကျိုးကပြောတာပါကွာ ဘယ်လိုပြောတာလွယ်အိတ် အဲ အမငါထင်တာလွယ်အိတ် ဟောเจ้าရောက်တော့လေအတူတူချက်ပကိုတန်းဆော့တာလေ အဲ ကနေကမိန်းကလေးဆိုတော့ပြဿနာမရှိဘူးကောင်းစားယောက်ျားလေးဆိုတော့မြေကြီးနဲ့မလို့ပွဲစိတ်တွေကြိုက်တာပြီ ဘာလဲဘာကို ခြေမျက်စိရောပါကွာကောင်းစားနဲ့တဏ္ဍာလေးနဲ့တန်ရောစင်တွေရှိ တန်ရောစင်နေရှိနေ တန်ရောစင်ကြီးတွေ့ခဲ့ပြီကွယ်ဦးနဲ့သမီးတို့ရဲ့ဘဝမတွေ့ရမနေနိုင်တော့ဘူးရဲ့ဦးရဲ့ခုမလာတဲ့ရများမှာသမီးကိုရဲဖမ်းသွားတယ်ဟာဟေး အမရဲဖမ်းသွားတယ်ဆိုလို့ ရဲဖမ်းသွားဆိုရဲအုပ်တက်ကိုဆောင်းပြီးတော့ तू ကသူ့ကို तू ရဲပေါ့တန်တန်လင်းအဲ့ဒီရဲခေါ်လို့ကတော့နင်လိုက်သွားစမ်းအဲ့ရဲကထင်တယ်လို့မဟုတ်ဘူးပဲမြစ်ကလေးအမလေးဝါရမတိုးနေတယ်ဆိုတာရဲတူ နေပဲပောက်ကရည်လျှောက်ပြောနေ တန်တာလေး ရှင်ကိုကောင်းဆန်း အဲ့ဒီရဲခေါ်လို့တော့နင်လိုက်သွားပြဿနာမရှိဘူးအဲ့ဒါရဲသားကြီးမဟုတ်ဘူးရဲမေကြီး ဟုတ်လား သေချာကြည့်ပါလားကိုဝင်းကြီးနဲ့ အော် ကိုဝင်းကြီးနဲ့ဟိုမှာ သမီးလေးနောက်သမီးနောက်ဆုတ်တယ် ဟုတ်ကဲ့ ဟုတ်တယ်ကိုဝင်ကြီးနဲ့ခေါင်းလေးထွက်နေပြီလားဆက်ထုတ်တယ် မထုတ်ဘူးဘာ ဟုတ်တယ်တတအဲ့လိုပဲပြောရရှင်တယ်တကယ်ပဲသောပဲပြောရင်သောစိတ်ညစ်တာဗော တတ်တယ်လူကြီးတော့ဖင်မွေးနေပြီ အဲ့ဒါဖင်မွေးနေတာမဟုတ်ဘူးအဲ့ချင်းမဟုတ်ဘူးနဲ့တခါနေမှဆိုထားတာ ဘာကောင်းမှမသူစွတ်ထုတ်ပါ လာလာ ဒင်းစင်လေး တဏ္ဍလေး ပြောတယ် စက္ကန့်60တမင်းနေကိုကလူမင်းဖြစ် အမ မင်းနဲ့60တနာရီမင်းကခိုင်သိန်းကြီး အာ 24နာရီတည်းရဲ့မင်းမကုန်းလေးကိုကဖက်9ရက်မှာတသတင်းမင်းနဲ့ငါနဲ့ကမြင်း ဘာလို့ဘာတွေပြောနေရလဲ ဘာကိုအသက်ယူနေစာသားတော်ကောင်းနေထားရဲ့ဝတ္ထုကိုဘယ်ပတ်မလဲ နောက်မလားဘူး ပြန်ရွတ်စမ်းမခုနှစ်ရက်မှာတသတင်းမင်းနဲ့ငါနဲ့ကမြင်း မင်းနဲ့ငါနဲ့ကမြင်း အေး လေးသတင်းတလကုစရိုးထောင်တန်းကြ ဘာရေးဆောက်ပြောလဲ တဏ္ဍလေး ရှင် လိုက်တာရွှေလေးရွှေလေးကိုစုရတဲ့မိန်းကလေး မိန်းကလေး အိမ်တော်မပြုသေးဘူးမိဘလှုပ်ကျွေးနေတာ ဟုတ်ကဲ့ရှင် တကယ်လှတာ ဟုတ်ကဲ့ မင်းရဲ့လှတရားကိုကမ္ဘာဖလားတဲ့တန်ကြီးထားတဲ့လူ ဟောဥ စ စိန် ရိုးကြီးရထာမနာဘူးဆိုပြီးအဝါကတ်တော်မှာပြတ်နေတယ်ဖြောက်မှန်တဲ့သဘောနဲ့ထောက်ကံဘောလေးတော့သုံးဝင်ပြပါ ဖြစ်တာတော့ တော့မှန်နေ ပြောရင် ဥစိန်ကဘောသမားပဲ မိဘကိုလှုပ်ကျွေးနေတာ ဟုတ်ကဲ့ မင်းလည်းဘောသမားပါလားမိဘကိုလှုပ်ကျွေးတဲ့အပြိုကြီးတော့မဟုတ်အပြိုလေးဖေးမရှိတော့ဘူးသေသွားပြီ မေမုတ်ဆိုးမကြီးနဲ့ပဲလေ မေမုတ်ဆုံးမကြီးကိုလှုပ်ကျွေးနေတဲ့ကလေး လုပ်ကျွေးနေတာ ရုပ်ကလေးကမလှဘူးလား စတယ် ရှမ်းမလေးတိုင်းပဲ ကျမ်းပါလေ ပိုလေးရဲလို့ ရဲတယ် ဟိုမိုးရီလည်းရှမ်းကပြပဲသူ့အမေကစော်ဘွားနာစောကံလေ ဟောသောဘွားကတော့